Chelsea ဒီနေ့နဲ့ဘောလုံးလေးမရလိုက်နဲ့ရလိုက်ရင်ကိုဘာချစ်အန်ဂိုလိုကန်ဒီခြေတော်တွေကထွက်ပြီဆိုတာနဲ့ဘောလုံးကပြတ်ပြီဒါမှတ်တော့ရှေ့ကတိုက်စစ်ကစားသမား3ယောက်ဟာတော်တော်လေးကိုစ조사အထုံးမှုမရှိဘူးဆိုတော့ပွဲပြီးတဲ့အချိန်မှာသောမတ်တူခဲပြောသလိုပဲကစားသမားတွေအနေနဲ့ဒီတိုက်စစ်ကကစားသမားတွေအနေနဲ့ပေါ့ဗျာဘောလုံးကန်သွင်းပြီးတော့ချော်တာကိုသူမပြောဘူးဒါပေမဲ့အခုကကန်သွင်းခွင့်ရရင်တောင်မှကန်သွင်းတာမျိုးမလုပ်သလိုဘယ်လိုခေါ်မလဲစ조사အထုံးမှုကင်းမဲ့ခဲ့တယ်ဆိုတဲ့အတိုင်းပဲဗျာကစားသမားတွေဟာဘာ intensity မှမရှိဘူးဗျာဘာ intention မှမရှိဘူးဘာ조사အထုံးမှုမှမရှိတဲ့အနေအထားမျိုးရှိတယ်ခရစ်ယာန်ပူလီစစ်ကတော့နည်းနည်းလေးတိုးလှုပ်လေးတွေတွေ့ရတယ်သူစီဘောလုံးရောက်ရင်ပေါ့ဟာကမ်ဇီယာကတော့ကျွန်တော်နေနဲ့ကြည်တာဖက်စင်တွေလည်းမထွက်ဘူးဘောလုံးရပြီဆိုတာနဲ့နောက်ကိုပြန်ပေးတာကများတယ်ဆိုတော့ပထမပိုင်းမှာတူခယ်ရဲ့ Chelsea အသင်းနေနဲ့ chance အချို့ရတယ်ဒါလည်းလွဲတယ်ဆိုတော့ရိုမေလူလူကာကူတလုံးဆိုလို့ရှိရင်လူကျွန်သွားတာရှိတယ်ဆိုတော့တူခယ်ရဲ့တက်တစ်ကိုကြည့်ရင်တကယ်ကိုဒါသူကစားခြင်းနဲ့ပုံစံပဲ defense ကစားမယ်တစ်ဖက်က Manchester City တင်းရဲ့အမားကိုစောင့်မယ်ဆိုတော့ပွဲပြီးတဲ့အချိန်မှာလည်းသူပြောခဲ့တယ်Champion League မှာတုန်းကလည်းသူ့အနေနဲ့ဒါမျိုးပဲ Manchester City အသင်းကိုရင်ဆိုင်ခဲ့တာဖြစ်တယ်။သူတို့အသင်းနေနဲ့ Champion League မှာလည်း Manchester City အသင်းကိုဒါမျိုးပဲကောင်းကောင်းဒါကျွန်တော်တို့ခံစစ်မှာအကောင်ဆုံးပိတ်ကစားပြီးတော့ရရှိတဲ့အခွင့်အရေးကိုအသုံးချပြီးအနိုင်ယူခဲ့တာရှိတယ်ဆိုပြီးသူကပြောခဲ့တယ်။ဆိုတော့တက်တစ်အရာပက်ဂွာဒီယိုလာရဲ့တက်တစ်ရောဒီ Thomas Tuchel ရဲ့တက်တစ်ရောဟာအရန်ကိုကျွန်တော်တို့အနှစ်ရှိတဲ့အနေအထားမျိုးဘာကွာသွားလဲဆိုတော့ကစားသမားတွေရဲ့နီးပြရဲ့နီးစနစ်အပေါ်မှာလိုက်ပါနိုင်မှုစီညောနိုင်မှုကစားနိုင်မှုနဲ့ဒါကျွန်တော်တို့ attitude တွေကွာသွားတယ်လို့ကျွန်တော်ကတော့မြင်တယ်။ City ရဲ့ကစားသမားတွေကပက်ဂွာဒီယိုလာရဲ့နီးစနစ်ကိုကောင်းကောင်းသိတယ်။ကောင်းကောင်းလဲလိုက်ကစားတယ်၊ကြိုးလဲကြိုးစားတယ်။ဒီပွဲပေါ်မှာနိုင်လို့စိတ်လဲပြင်းပြတယ်။ Chelsea သင်းဘက်ကတော့တချို့သောကစားသမားတွေကလွှဲရင်ကစားသမားတော်တော်များများဟာနီးပြရဲ့နီးစနစ်အပေါ်မှာလိုက်ပါစီညောနိုင်ခြင်းမရှိဘူး။ဒါပထမပိုင်းမှာဆိုတူခဲအနေနဲ့ကွင်းဘေးကနေတောက်လျှောက်ပယ်ချမ်းကသူ့လူတွေကိုမောင်းနေရတာသူတို့ဖြစ်တော့မာလန်ဆာအနေနဲ့ဒုတိယပိုင်းမှာအဆင်ပြေလာတာရှိတယ်ပွဲနဲ့စီးမျောလာနိုင်တာလေးတွေရှိပြီးတော့လုံရဲကြရဲရှိလာပေမဲ့ပထမပိုင်းမှာတော်တော်လေးကိုမာလန်ဆာအနေနဲ့ဘယ်လိုခေါ်မလဲအတွေ့အကြုံနှုတ်နယ်မှုကပေါ်လွင်သလိုမာကိုအလွန်ဆိုနဲ့သွားပေါင်းလိုက်တော့တကယ်ကိုဒါ Chelsea အသင်းရဲ့ပယ်ချမ်းက Manchester City အသင်းတို့အစိတ်ကြိုက်ဒါဖောက်ထွင်းလို့ရတဲ့နေရာဖြစ်သွားတယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့အရန်တော့အပြစ်မတင်ဘူးခုနပြောလို့ Christensen COVID-19 case ကြောင့်ဒါရူဒီကာညာချမ်းသွားကစားရတယ်ပေါ့ဆိုတဲ့အနေထားမှာကျွန်တော်တို့ပထမပိုင်းအရာဆိုလို့ရှိရင်တော့တူခဲရဲ့ Chelsea အသင်းနေနဲ့ကိုပေါ့ချိန်ချောက်မှုတစ်ချိန်တော့ပြုလုပ်နိုင်ခြင်းမရှိဘူး Angolo Kanté နဲ့ Matthew Kovacic တို့ရဲ့조사အားယုံအားတွေကိုသာတွေ့မြင်ရတယ်နောက်ရူဒီကာပေါ့ဒါကလွှဲရင် completely ကျွန်တော်တို့ Manchester City အသင်းကပဲ Chelsea အသင်းကိုထိန်းချုပ်ကစားသွားတယ်ကိုတော့မပေးရဘူးပေါ့ဗျာဒါပေမဲ့ဒုတိယပိုင်းပြန်စတဲ့အချိန်မှာတူခဲကိုနည်းနည်းလေးဝေဖန်စရာဖြစ်သွားတာကမှန်တယ်ပထမပိုင်းမှာစီးရနဲ့ပူလီစစ်တို့ကိုတုံးတာကကျွန်တော်တို့ဒါသူ့မှာသူ့အကြောင်းနဲ့သူရှိလိမ့်မယ်သူ့ရဲ့တက်တဲ့ပိုင်းကသူတုံးခဲ့တယ်လို့ပြောလို့ရပြီမယ်ပထမပိုင်းတစ်ပိုင်းလုံးမှာဘာမှမလုပ်နိုင်ဘူးလုံးဝဘောလုံးရရင်တောင်မှဟိုရှိန်နေတဲ့ဒီနှစ်ယောက်ကိုကျွန်တော်တို့အချင်းပြောင်းချက်ချင်းဘာကြောင့်မပြုတ်လုခဲ့တာဆိုတော့ဟိုးရှိကပွဲတွေမှာတူခဲအနေနဲ့ဒါမျိုးပထမပိုင်းပြီးတာနဲ့ဒီလိုအပ်တာနဲ့ဒါပြိသက်တွေနဲ့တသားတဲ့ပုံစံမျိုးတောင်မှရှိတယ်ဗျာချက်ချင်းလူစားပြောင်းလဲမှုတွေလုပ်တယ်ဒါပေမဲ့ဒီပွဲစဉ်မှာသူမလုပ်ဘူးဘာကြောင့်မလုပ်တာလဲဆိုတော့ကျွန်တော်အနေနဲ့နားမလည်နိုင်ဘူးမင်းဆွန်မောင်းကိုထဲတဲ့အချိန်ဟာအရန်နောက်ကျတယ်လို့ကျွန်တော်အနေနဲ့ပြောလို့ရတယ်ဆိုတော့ဘာလဲနောက်ပွဲအတွက်ချန်တာလားဆိုရင်သူပြောနေကြစကားတစ်ခုကိုကျွန်တော်အနေနဲ့မှတ်မိတာတော့ရှိတယ်အဲ့ဒါဘာလဲဆိုတော့ဒီကနေ့ပွဲကအရေးကြီးဆုံးပဲတဲ့နောက်လာမယ့်ပွဲစဉ်ကဒါနောက်မှစဉ်းစားသင့်တယ်ပေါ့ဒါတူခဲပြောနေကြစကားကိုကျွန်တော်မှတ်မိနေတာဆိုတော့ကျွန်တော်တို့ဒီကနေ့ပွဲစဉ်ကဟိုသုံးသက်ရခတ်တယ်ဒွိဟဖြစ်ရတယ်ပေါ့နော်တူခဲအနေနဲ့ဘယ်လိုပြောရမလဲအပြစ်ပဲတင်ရမလားဘယ်လိုပြောရမလဲကိုမသိဘူးဒါပေမဲ့လေတကယ်ကိုအဆအဆအရာရာမှာပူဝါပေါ်ဖော်မန့်ဖြစ်ခဲ့တဲ့ under pressure ဖြစ်ခဲ့တယ်ဆိုတာကတော့ဒါကျွန်တော်တို့တပွဲလုံးအတိုင်းတာနဲ့ကိုမြင်နိုင်မှာဖြစ်တယ်ဘောလုံးပိုင်ဆိုင်မှုကွာတယ်ကိုပေါက်ချင်းချောင်းမှုကွာတယ်ရှွန်အွန်တာဂက်ကွာတယ်အစစအရာရာမှာမန်ချက်စတာစီးတီးအသင်းဟာချယ်ဆီအသင်းကိုအသာရသွားခဲ့တာကိုတွေ့ရပြီးတော့ဒါကျွန်တော်တို့တွေတဲတဲကွဲကွဲသိလိုက်ရတာတစ်ချက်ကပေကစားသမားတွေဟာတကယ်တကယ်မှာ
Chelsea တင်းရဲ့ DNA မရှိဘူးလဲဆိုတာကိုကျွန်တော်တို့တွေ့နိုင် Romelu Lukaku ကလည်းပြိသက်တွေအနေနဲ့ဝေဖန်မယ်ဆိုလို့ရှိရင်တကယ်ကိုဝေဖန်ခြင်းစရာပဲသူ့ရဲ့ performance တွေဟာအရန်ပူဝါဖြစ်ပါတယ်ဆိုတော့ဘောလုံးရတာမရတာမပြောနဲ့စ조사အားထုတ်မှုပိုင်းအရာကို Lukaku ကလည်းကစားခြင်းလားမကစားခြင်းလားဆိုတော့ကိုမတဲကွဲဘူးထူးခြားချက်အနေနဲ့ဆိုလို့ရှိရင်ပထမပိုင်းတစ်ပိုင်းလုံးမှာနှစ်ဖက်အသင်းကစားသမားအားလုံးထဲမှာရိုမဲလူကာကူဟာဘောလုံးထိတွေ့မှုအနည်းဆုံးဆိုတဲ့အချက်တောင်မှကျွန်တော်တို့တွေသွားတွေ့ရတယ်ပေါ့ဆိုတော့ Chelsea အသင်းရှုံးတာကမဆန်းဘူးမန်ထယ်အရာကိုတကယ်ကိုဒါဆိုးရွားတဲ့အနေထားကိုးသွားတဲ့အလုံးကတော့ Kevin De Bruyne ကိုတကယ်ကျွန်တော်တို့ဒီ credit ပေးရမှာဖြစ်တယ် De Bruyne အနေနဲ့တကယ်ကိုဒါသူ့ရဲ့အသင်းတွာဦးဆောင်မှုပေးနိုင်တဲ့ကစားသမားတယောက်အသင်းတော့တကယ်ကိုအရေးပါတဲ့ကစားသမားတယောက်ဆိုတော့ကိုတသက်ပြလိုက်တဲ့သွင်းကိုလို့ပဲကျွန်တော်တို့အနေနဲ့မြင်နေဒါပေမဲ့တကူပဲခွင့်ပြုရတာဟာ Thomas Tuchel ရဲ့ defensive tactic အရာလို့ကျွန်တော်ကတော့ယုံကြည်တယ်ကျွန်တော်တို့နီးပြအနေနဲ့ဒါသူ့ရဲ့ tactic မှာဟိုဘယ်လိုခေါ်မလဲ Manchester City အသင်းကိုသူ့အနေနဲ့ကောင်းကောင်း approach လုပ်နိုင်ခဲ့ပါတယ်ဒါကိုတော့ကျွန်တော်အနေနဲ့ယုံကြည်တယ်နီးပြသည်နီးပြွာပိုင်းရ Manchester City အသင်းကိုမရှုံးနိုင်ခဲ့ဘူးဒါပေမဲ့ခုနပြောသလိုကွင်တွင်ကစားသမားတွေရဲ့စွမ်းဆောင်ရည်အရာပက်ဂွာဒီယိုလာကိုသူအနေနဲ့ရှုံးနေခဲ့တယ်ပွဲပြီးမှာတော့ပက်ဂွာဒီယိုလာပြောသလိုပဲသူတို့ရဲ့အသင်းဟာတကယ်ကိုဒီကနေ့ပွဲစဉ်မှာဘက်တာဖြစ်ခဲ့တာကျွန်တော်လည်းလုံးဝလက်ခံတဲ့ City ဒီတကယ်ကိုဒါ strong ဖြစ်တယ် all position မှာဘာမှပြောစရာမလိုအောင်ကောင်းတယ် full back တွေကလည်းဗျာတကယ်ကိုဒါ Kai Walker နဲ့ John Cancelo တို့ရဲ့လှုပ်အားနှုံးတွေကလည်းဒါကျွန်တော်တို့ဟိုလုံခဲ့တဲ့နှစ်တွေကလီဗာပူးကကျွန်တော်အာနိုနဲ့ရောဘတ်ဆန်တို့လိုပဲတကယ်ကိုအမြင့်ပြန်ခြေစွမ်းနေမျိုးတွေရှိတယ်။ဝင်လေကကစားသမားတွေကလည်းတကယ်ကိုဒီပွဲစဉ်မှာထိန်းချုပ်နိုင်တယ်ကျွန်တော်လည်းကိုဘာချစ်ဆိုရင်တော်တော်တနာတယ်အန်ဂိုလိုကန်တွေလည်းကျွန်တော်တနာတယ်။တကယ်ကိုဒါချက်စီသင်းကွင်းလေကစားသမားနှစ်ယောက်ကတော့ကြိုးစားခဲ့တာကိုတွေ့ရတယ်။နောက်ပြီးတော့ချက်စီသင်းရဲ့ပုံဖွဲ့ဝင်တွေပေါ့ဘာဆက်လုပ်မှာလဲတိတိတသားကြီးလည်းမြင်တွေ့နေရပြီအန်တိုနီယိုရူဒီကဘလောက်ထိအရေးပါတယ်လဲတို့သူတို့အနေနဲ့ပေကစားသမားကိုအစားထိုးခြင်းဒါလေဆိုတော့ဒါတွေကလည်းကျွန်တော်တို့အနာဂတ်မှာမေးရမယ့်မေးခွန်းတွေဖြစ်ရှိလာပြီနောက်ပြီးတော့တူခဲအနေနဲ့ဒီပွဲပြီးအင်တာဗျူးမှာသူဖြေသွားတာလေးတစ်ခုပေါ့ဒီသတင်းတောက်တွေကသူ့ကိုမေးတယ်သူ့အနေနဲ့ဒီလက်ရှိကစားသမားတွေအနေနဲ့ခွင့်ရေးတွေကိုဖြုံးတီးခဲ့တဲ့အပေါ်မှာဝေဖန်တာလားဆိုတာကို तू ကလောကညင်းသွားတယ် तू ဝေဖန်တာမဟုတ်ဘူးဒါ तू အနေနဲ့ထောက်ပြတာပဲဖြစ်တယ်ဆိုအမှန်တခုရှိတာကပက်ဂွာဒီယိုလာရောသောမတ်တူခဲရောဟာကျွန်တော်နှစ်သက်တဲ့နီးပြားတွေဖြစ်တယ်အနှစ်အောင်လုံးကတက်တက်ရဘောလုံးလောကမှာတကယ်ဆရာကြီးတွေဖြစ်ပြီးတော့ဘယ်လိုခေါ်မလဲဘောလုံးရဲ့အဲမော်ရန်ဘောလုံးလောကမှာတကယ်ကိုဒီနီးပြူဟာရကျွဲဝါတဲ့နီးပြားတွေပဲဒါပေမဲ့ဂွာဒီယိုလာကိုတခုကြိုက်တာက तू ကလုံးဝရှင်းတယ်သူ့ရဲ့နီးစနစ်အတိုင်းလိုက်ကစားသူ့မှာပုံကိုယ်ဆိုရင်မရှိဘူးမကောင်းရင်ကြောင်းပဲဒါပေမဲ့တူခဲကနည်းနည်းကစားသမားတွေကိုချော့တယ်ဗျနည်းနည်းကာဗာပေးတယ်လို့ထင်တယ်ဒါပေမဲ့အခု तू ကာဗာပေးနေတဲ့ကစားသမားတွေကတော်တော်လေးကိုမဟုတ်တော့တဲ့အပိုင်းတွေရှိနေတယ်ခရစ်ယာန်ပူလီစစ်ဆိုလည်းဒီတိုင်းပဲဗျရောက်တာချက်စီးသင်းမှာသူကဒီစီရတ်တို့ဗာနာတို့ထက်အများကြီးစောတယ်လို့ပဲပြောရမှာပေါ့နော်ဆိုတော့ဒါပေမဲ့အခုထိသူ့ရဲ့ကစားပုံကမနေ့တနေ့မှရောက်လာတဲ့ပုံစံအတိုင်းပဲရှိနေသေးတယ်ဒါတွေကလည်းကျွန်တော်တို့အတွက်တော်တော်လေးအားမရစရာနေထားမျိုးရှိတယ်အဲတချို့ညီကိုတွေကတော့ဒါတူခဲကို4ဘတ်ရဲရဲ30ချင်ကြတယ်ပေါ့နော်ဆိုတော့ဖိုးဘတ်သုံးဖို့ကလည်းမာကိုအလွန်ဆိုရဲ့ဘယ်ချမ်းကိုကျွန်တော်နေမယုံကြည်ဘူးဗျာဆိုတော့ခုချိန်ဒီလေအီမာဆင်ကလုံးဝနတ်သင်းဆိုတော့ချက်စီသင်းနေတဲ့တကယ်ကိုရှေ့လျှောက်မဲ့ပွဲစဉ်ကပွဲစဉ်တွေမှာရုန်းကန်သွားမယ်အနေထားမျိုးတွေရှိတယ်အခုဆိုလို့ရှိရင်လည်းဒါချန်ပီယံပြေးလမ်းကြောင်းကနေပြီးတော့မိထားလိုက်လို့ရတဲ့အနေထားမျိုးမှာဖြစ်နေပြီတကယ်ကိုဒီကနေ့ပွဲစဉ်မှာမန်ချက်စတာစီးတီးသင်းဟာချက်စီသင်းကိုထိုက်ထိုက်တန်တန်အနိုင်ရရှိသွားတာဖြစ်တယ်လို့ပဲကျွန်တော်တို့အနေနဲ့တော့သတ်မှတ်ချင်တယ်ချက်စီးကစားသမားတွေစိတ်တပိုင်းဆိုင်ရာအရာတကယ်ကိုဒါကျွန်တော်တို့ကြာရှုံးခဲ့တဲ့ပွဲစဉ်တကယ်ကိုအားထုတ်မှုမရှိတဲ့ပွဲစဉ်လို့ပဲကျွန်တော်ကတော့သုံးသပ်လိုက်ပါတယ်ဆိုတော့လက်ရှိချိန်မှာမန်ချက်စတာစီးတီးအသင်းနဲ့ချက်စီးအသင်းတို့13မှတ်တီပြတ်သွားပြီဖြစ်ပါတယ်နောက်ကလီဗာပူးအသင်းကချက်စီးအသင်းကိုနှစ်ပွဲရှော့ကန်ထားပြီးတော့ဒါကျွန်တော်တို့တမှတ်ပဲကွာတဲ့အနေထားကြောင့်ချက်စီးအသင်းဟာတော့3တော့4ဝင်ဖို့အတွက်ကိုလာမယ့်ပွဲစဉ်တွေမှာတကယ်ကိုစူးစမ်းသွားရတော့မှာဖြစ်ကြောင်းပြောကြရင်လည်းဒီဗီဒီယိုလေးကိုဒီမှာအဆုံးသတ်ချင်ပါတယ်ကျွန်တော်တို့ညီကိုတွေပြိသက်တွေချက်စီးချစ်ညီကိုတွေနေနဲ့လေကိုယ့်ရဲ့အမြင်တွေရှိလို့ရှိရင်အောက်က comment တွေမှာရေးသားသွားခဲ့ကြလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေနဲ့ပြန်တွေ့ပါမယ် See you next video ပါခင်ဗျာ